Mitta di dalaran di hidukam du puti davasa. Loke tadawa alili komi bola loka dagava duenai. Mitta nita gara mitta ilu pweju ba wengwila minyidi. Dhamma tadawa dadwe imya sebo adaye shunga kaumonswa. Dukhangara dule wanda ngale shuen piyo nalau sewa lang la ya ku chanda go piyo laya Badu yang lakinwe bila makha e ya bo shum ya adaye thumpa vase tadi Mitta di dalarandihi mitta bhuile ya e da saundi yang awaro bhyen Mitta di dalarandihi mitta bhuile ya e da saundi yang awado di Pudhi da bhombo luan tam huan mala dweti akonda Aza gava kipwe bibi naiti nemya swa vada wado di Dukhandu gose ega biyan kwa yue Wanda da kwa chanda java se gongta di Alamba dia chekhen dura semya Ozerbong ya semya nananda sechawala na shija gongta Nanda Dada Wadadwi, Biyang Kinyak Sebo, Sinyak Kinyak Sebo, Kosei Napa Chanda Chinna Yisou Jha Sebo, Mita Dati Polo Chayao. Aalo Mita Bho Sabagliti Dekhau Si, Lai Su Lai Cha Pireka, Dongkau Si, Dinyi Dinyo Di Mita Bho Chayao. Kosei Napya, Kosei Napya, Iyang Kwa, Iyang Kwa, Chanda Java Se, Yeah.
อธิตะเมตตาปรารถนาเนี่ยสัตว์ถึงพ้นเลยไปธรรมตะเป็นบ่ให้อักแค่ลูกละแก่จาตอเตยเจ็กเกินตัวเราเสียนป้องโตนี่นึกว่าต้องเสร็จตะบงยะเสียนเนี่ยนานันตะสัจจาวลาไหนชี้จากุนตออนันตะตัตตวะฤดูปิยังกิญญะบาสิเสียนกิญญะบาสิโกสิทธิ์นับชันตาจีนเนี่ยปี่ส่งจาบาสิเมตตาธรรมที่เผ่งเวปี้แล้วธรรมตะเป็นโกสัตว์ถึงพ้นเลยไป บิวิสัญญาธรรมโสติอุปาทานภพก็ก้าวสู่ได้ตะยาภพหาบิวิสัญญาอุปาทานธรรมโสติอุปาทานฐานะมาจิมปะโกสู่ပြီးတော့ยะခင်နှစ်တက်ကတောင်းတာဆေယစကံဆေယစကံတို့ရဲ့တစ်ခုကနေတစ်ခုအခုကြားထဲမှာနှစ်ရက်သုံးရက်နားတဲ့သူကြားရက်ကလေးတွေကြားရက်ကလေးတွေမှာ ကျင့်ပါဖို့ဆိုပြီးတော့ခုနကတရားကြီးဥက္ကဋ္ဌတရားကြီးဦးကျင့်ကျော်ကောင်းဆောင်ပြီးတော့ဖွဲ့ကဘုန်းကြီးတန်တောင်းပါတယ်အဲ့ဒီဈာယက်ကလေးတွေနဲ့ပြည်ပြဆိုင်ရာဥပဒနာဖွဲ့ရဲ့ဆေယစကန်းရဲ့ဈာယက်ကလေးများနဲ့ဘုန်းကြီးရဲ့ဈာယက်ကလေးများပေါ်တယ်အဲ့ဒီဈာနှစ်ခုကဘယ်လိုမှမတိုက်ဆိုင်ပဲဖြစ်ခဲ့ရတာတစ်နှစ်ကျော်ကျော်ကြာသွား ကိုယ်လည်းလာပြီးတော့အဲ့လိုအားရမှတိုက်သလားလို့ဆိုတော့ဒီလိုတိုက်ဆိုင်လို့တော့မဟုတ်ဘူးတပီလုံးနဲ့ပြပနိုင်ငံများသွားမဲ့
dhamma khayi ko wama jo mi gale ma bhunyi ga sao yo nui yo akong lo ngwe ko takhare abhi siyan siya boli shaju chen siya yiswe le shiba eri yiswe le te ma takhare abhi te bhiro yiswe ta lai ka dine sao ne nui bai ne yong la bhi ti po nui bai suro de nui lo no maho Zamola Viloga Sabido, Neola Viloti, Ponido, Babi, the Walla, the Yawa, the Yaw, Shit, said George of Ponido, be like. Let them, my Eddie, wasn't it, my Baba Vene, Jayan Kere, the Yawa, my Yaw, like the Benzabonga, goody letter, my condensate, or Shisel of Jandy. Talent, Ned and Benzabonga, goody, la, don't mess it. Ever the Mazodi Ubaga, poetry. ကဲအဲ့ဒီအချိန်ဆိုင်ဆေးရစကန်တစ်ခုရဲ့ဈာရထဲမှာမကြတော့လည်းပဲဂါကြီးဦးကြီးညွန့်တို့ငါကိုရွှေတို့များတို့ဖြစ်တယ်လို့သာလောက်ကြပါဘုန်းကြီးတို့ရွှေကျူးအရာဒီလိုပဲဆွဲလိုက်တယ်ပြောင်းဖို့ရွှေဖို့လည်းခက်တယ်ဆိုတော့ဒါဒီကနေ့ရွှေငါပြေးမှန်ကြီးဒါရောက်လာတာပါပဲရွှေငါပြေးမှန်ကြီးပေါ်မှာဘယ်နဲ့တော့ဓမ္မဇောတိပွဲရောက်လာတယ်လဲဆိုရင်အကြောင်းရင်းကတော့အဲ့ဒါပဲဖြစ်ပါသည
ဒီဘောမှာဘာပဲဖြစ်ဖြစ်သဘောပါဒါပဲဖြစ်ဖြစ်ဓမ္မဟာဓမ္မတွေတဲ့နေရာတိုင်းမှာဓမ္မရှိတယ်ဒီစကားဟာဘုရားရှင်ကိုရောမြတ်ရဲ့ဒေသနာတော်နဲ့တစ်ထပ်ထဲကြားတဲ့စကားပါဓမ္မသည်ပါတဲ့နေရာတိုင်းမှာရှိတယ်ဓမ္မ ธรรมะอิสิเอวิบวยาอินเอวิโมเมนต์สันสันเจเจอันออเวสกาโกปริตติอะระโซไลเตซอยะเอลอสันเจอันออเวโดสกาโกโซเรปกโกโกสิทธะกะทีอิตะเทพเปยะสิทธะกะทีเตปริตติจีบาเลสิทธะกะทีบาเปยะสันเจโดสกาโกโซเรเวดุเปยะเลยเม တော့ကရတခွေလုံးအစံကျေဆုံးသောစကားတွေကိုဆိုတော်မူတာကတော့ဘုရားရှင်ပါပဲတော့အဲ့ဒီဘုရားရှင်ဆိုတဲ့စကားတွေကိုကဘာမှာပြောင်းပြောင်းမြောင်းမြောင်းလိုက်ပြီးတော့ဘုရားနောက်တော်ကလိုက်ပြီးတော့အလွန်အလှမ်းဝေးတဲ့ကဘာနှစ်ခုကိုကြိုးစားပြီးတော့ဆက်ဆက်ပြေးတဲ့နေရာမှာပြောင်းပြောင်းအောင်ဆိုဆုံးကတော့ဒီကနေ့ဘုန်းကြီးတို့တွေ့ရတယ်ဆရာကြီးကိုင်းပါပါ နပန်စဒူရေပထဝီစဒူရေပါရံသမုဒ္ဒတတရဟုဒူရေတတောဟဝေဒူရတရံဝရံတိတတင်းစဓမ္မောအတတင်းစနပန်စဒူရေပထဝီစဒူရေကောင်းငင်နမီကြီးဟာဝေးကွာလို့နေတယ် ပါရမမုဒ္ဒတတဟုဒူရေသမုဒ္ဒရာရဲ့ကန့်နှက်ဖက်လဲဝေကွာလို့နေနေတယ်ပရိသတ်ရဲ့ကဘာမှာဝေးတဲ့အရာဝတ္ထုတွေလူများစွာသိတဲ့တဲ့ကတခုနှစ်ခုလောက်ထုတ်ပြီးတော့ကြည့်လိုက်ကောင်းငင်တဲ့မြေကြီးဟာအဝေးကြီးပါပဲအဲ့ဒါကိုဆက်ဆက်ပြောဖို့ဆိုတာဟာပရိသတ်ရဲ့လူသွားကောင်းမရှိဘူးနော်မှန်ပါဗျာ ပါရမမုဒ္ဒတတတဟုဒူရေသမုဒ္ဒရာရဲ့ကန့်နှက်ဖက်လဲဝေးပွာလွန်လို့အဲ့ဒါနှစ်ခုကိုဆက်စားဖို့ဆိုတာလူစွမ်းကောင်းရှာမရဘူးပင်လည်းရဲ့ကန့်နှက်ဖက်လဲသိပြီးတော့ဝေးတယ်အဲ့ဒါကိုဆက်စားဖို့ဆိုတာစွမ်းတဲ့လူရှာမရဘူးကောင်းငင်နဲ့မြည်ကြီးဝေးတာတဲ့ သမုဒ္ဒရာယကန္နကူဝေးကွာလို့နေကြတာတဲ့ပူရပူရဝေးတာကတော့သတ္ဓမ္မနဲ့အတ္တဓမ္မဘာနဲ့ပါသတ္ဓမ္မနဲ့အတ္တဓမ္မတတောဟဝေဒူရတရံဝရံတိသတ္တေသဓမ္မောအတ္တေသရာဇမဟာရာဇသမုဒ္ဒိနာဟောမေမြ
ပတ္တိသဓမ္မသူတော်ကောင်းတို့ရဲ့တရားဒီလကောင်အာသတ္တိသဓမ္မသူတော်မဟုတ်သူရုပ်တို့ရဲ့တရားဒီလကောင်အဋ္ဌိရှိသူတော်ကောင်းတရားသူယုံမှတရားဆိုပြီးတော့သတ္တမအာသတ္တမအနှမျိုးဆိုတာကဘာမှရှိတယ်နှစ်ခုအပြန်ကြီးပဲပြိဿရေနိဗ္ဗာန်ကလွဲရင်ကျန်တာတွေကအလုံးနှစ်ခုပြန်သုံးခုပြန်ကြီးပဲရှိတယ်နော်မှန်ပါဗျာအဲ့ဒါကိုနန္ဒခင်ကြီးတဲ့လူတို့ချုပ်ပြောမှုတယ်ဒွန္ဒဝါဒဆိုပြီးတော့အတွက်လိုက်နေတဲ့သဘောဆိုပြီးတော့ဒီလိုဆိုကြဘူးတယ်။ဘာနဲ့မှမရောရှက်ပဲအပြိုင်မရှိတာကတော့ပြိဿရေနိဗ္ဗာန်တခုတည်းပဲနိဗ္ဗာန်ကတော့အပြိုင်ကိုမရှိဘူးနှစ်ခုတည်းနိဗ္ဗာန်ဆိုတာမျိုးပါပဲမှမရှိဘူးเนาะမှန်ပါဗျာအဲ့ဒါကြောင့်ပညာရှင်တွေနိဗ္ဗာန်ကြောင်းကိုပြောကြတဲ့ခါမှာ
ဒီလိုအတွက်လိုက်အတွက်လိုက်သွားကြတယ်เนาะမှန်ပါဗျာဟိုဘက်ကန်းဆိုရင်ဒီဘက်ကအမောင်းဆိုရင်အလင်းအပူးဆိုရင်အအေးတွဲလိုက်သွားတဲ့သဘောတွေချက်တော်ကြီးအရှင်သစ်တိလာဒီခုသက်တော်99ရောက်လို့ညောင်းဆုံးပါလဲလျောက်ပြီးတော့ဒီတော်မူရှာ เจเจยุติอำมัยยาราโกตัวจะไม่ပြောပြပဲနေမှာဆိုလို့ဒကာကြီးဥကြည်ညိုပြီးတော့ပြောလိုက်ပါဘုန်းကြီးအေဂျင့်နဲ့အစ္စရေးကမကြာခင်လေးကပဲပြန်ရောက်လာနှစ်နိုင်ငံခရီးကိုဆက်နှစ်ရက်ကြာပြန်ရောက်လာပြီးတော့ဆရာတော်ကြီးဥတ္တိလာကိုသွားပြီးတော့နှုတ်ဆက်ကြတော့သွားခဲ့တဲ့ခရီးရပုတ်ပေါ်လို့ ဒီလိုပဲလို့သွားပဲလို့လာပဲလို့ဆောင်ရွက်ပါလေဟောဆိုတာရပုတ်လို့တော့ဆိုကြီးကမေးတယ်အေဂျစ်နိုင်ငံမှာမင်းအဆင်ပြေရလားဆိုတော့ကမေးတယ်အဆင်ပြေပါတယ်ဗျာအားလုံးအဆင်ပြေတယ်လဲဆိုတော့မြန်မာနိုင်ငံကတမ္မကြီးဦးအောင်ကြီးနဲ့တကွာတန်ကျောင်းဝန်ထမ်းများကအားလုံးဘီဥ်ကျိုးဆိုပြီးတော့ တရားပွဲတွေလည်းပဲတာမကြီးကိုယ်တိုင်ဦးစီးပြီးတော့ရှိမှသွားလေရာရာလည်းပဲအယုံဝန်သားများကပဲစနစ်တကျလိုက်ပူတာဖြစ်ချင်းကြောင့်ဘာမှနှောက်ရှက်အခက်ခဲရည်လို့တခုမှကိုဘုန်းကြီးတို့မတွေ့ခဲ့တာမကြီးများရဲ့ကျေးဇူးပါပဲဣသရေလနိုင်ငံလည်းဒီတိုင်းပဲဂျေရုဆလင်လည်းရောက်ခဲ့တယ်တရားလည်းဟောခဲ့တယ်ဂျူးလူမျိုးဆင်းရောက်လာပြီးတော့တရားနာတယ် အဲ့ဒါလေတယ်လီဗီမြို့မှာရုံးဆိုင်တဲ့မြန်မာသံယောဂသမ္မကြီးဦးလတ်မော်ဦးစီးပြီးတော့စီမံတဲ့အတွက်ကြောင့်ဖဲဖဲကချောမောပြပြတယ်ဒါလည်းသမ္မကြီးရဲ့ကျေးဇူးကိုဒီမှာပဲပြိဿအဖုံးကြီးတို့ဝမ်းသာဖို့ပြောပါတယ်အဲ့ဒါကြောင့်တပည့်တော်ခရီးချောမွတ်တဲ့ဗျာလို့ဆိုတော့ဆရာတော်ကြီးကဟေးတို့များ အေဂျင့်နိုင်ငံကန်ရူမျိုးကိုတစ်ခေါက်ရောက်ခုပါလေကွာတခါရောက်တစ်ခေါက်မပြန်ဆိုတာငါအတွက်တော့ကန်ရူပဲတဲ့ဆရာတော်က။တခါရောက်ပြီးနောက်တစ်ခေါက်မှငါမသွားတော့ဘူး။ဆရာတော်ဘယ်လိုရောက်ပြီးတော့ဘာဖြစ်လို့ပြန်မသွားတော့တာလဲဆိုတော့1933ခုနှစ်ကလို့ထင်ပါသေးတယ်။ အဲ့ဒီသက်ကလေးကတော့ဆိုတော့ရည်ထုတ်ပတ်တိမှာအားလုံးပြန်ဖတ်ရမယ်အသေးချာအောင်33ခုနှစ်ကလို့ထင်နေကွာတဲ့အင်္ဂလန်ကိုတော့ပထမဆုံးသွားတာသင်္ဘောကြီးနဲ့သွားတယ်တမားလူသွားတဲ့အခါဒုသင်္ဘောကကန်ရူစိတ်ကမ်းမှာဝင်ရက်တယ်သင်္ဘောကတင်ရအိတ်ရက်နာတော့ကန်ရူမျိုးလှည့်ကြည့်အောင်မယ်ဆိုပြီးတော့ငါသင်္ဂါးလေးယုံပြီးတော့မျိုးတဲ့လျှောက်သွားပြီးတော့ဟိုဒီကြီးလာ ပြန်ပြတဲ့နဲ့မမီတွေကကဘာကျော်ဆိုတော့အဲ့ဒါကြီးကြည့်ချင်လို့ဆိုပြီးတော့သွားတာပါပဲလူ၄ယောက်တော့ကနောက်ကနေလက်ခုပ်တီးတီးပြီးတော့ဟေးဟေးဆိုပေါ်ပြီးတော့နောက်ကပြေးလိုက်လာ
ดาก็สิทธิ์ทิ้งกันเนี่ยผิดตัวเลยตะคู่กูတော့ผิดတော့มั้ยทีเนี่ยလို့စိတ်တဲ့တွေးမိတယ်လှဲ့မကြည့်ဘူးငါခတ်တုတ်တုတ်သွားပြီဘာစကားပေါ်တက်မလို့조사တာဘာစကားမကူကမရောက်သေးခင်သူတို့လေးယောက်ကနောက်ငါယောက်လာပြီနောက်နောက်ကနေဟေးဆိုអော်တော့ငါတို့လက်ကြည့်လိုက်လက်ကြည့်လိုက်တဲ့အချိန်မှာအဲ့ဒီလူလေးယောက်ထဲကတယောက်တော့ပုံကူက မျက်နှာစိစိဆက်ဆက်ကြည့်ပြီးတော့မှထွေးကနေဆိုတရွေးနဲ့ထွေးသွားတယ်ပါတဲ့အဲ့ဒါကြောင့်မို့လို့တခါရောက်တခါမှပြန်ဆိုတာနိဗ္ဗာန်မဟုတ်ဘူးဟေ့တဲ့တခါရောက်ပြီးရင်တခါမှပြန်မလာဘူးဆိုတာတကယ်ပြောတာကတော့နိဗ္ဗာန်ကိုပြောတဲ့စကားသုံးတော်ဆရာတော်ကြီးကတော့ညီငွေတော်မူလုံးလို့ကံရုံနောက်မှာမသွားတော့ဘူးတဲ့မျက်နှာတရွေးနဲ့တွေးခံရတယ် แม่เบลุงกว่างาสิทธิ์บูนี่ล่ะสรว่าดิโลပြောบ่รอบามาอนาวเสียแค่ๆไม่ရှိจ้องมาพะยาสรว่าสรยีก็ไอ้ดาเลิกูပြောปะเลยปริตัยไอ้ดาก็ยุติเยบังยีโลอ่ํายะโลตะกายีอุจิญเนี่ยกูပြောปะไล่ตาว่าอลนวีกว่าเรอะยาโกตุนะกุสรว่าปริตัยจีตะบ้อปอกว่าดิกันนะเป้วีราแท้ ပင်လေကန်တဲ့ဝေးတာတဲ့တောင်းလေနဲ့ညီကြီးဝေးနေတာတဲ့ဘာနဲ့ပါပူဝေးတယ်ဆိုရင်တဒ္ဓမ္မနဲ့အတ္တဓမ္မဟာပူဝေးပါလေနော်မှန်ပါဗျာအဲ့ဒီဝေးတဲ့အရာဝတ္ထုနှစ်ခုကိုဆက်ဆက်ပေးနိုင်တဲ့ပုဂ္ဂိုလ်ဟာကဘာမှာဒါလူသွားကောင်းပဲလို့ဘုန်းကြီးတို့ပြောချင်ပါတယ်ဘုန်းကြီးတို့ဆရာကြီးကိုရင်ငါကိုဒီစကားတခွန်းနဲ့ဘုန်းကြီးတို့ကလိုက်လေလှဲ့လှဲ့ချီးကျူးပေးရသေးတော့
Nabansa dure patavisa dure Parantamodatadadahu dure Tadahave duratarang vadantita densa dhamo adadensa raza Nabansa kaungindhi Nabansa kaungindhi kapataviya miji ma dure vinere Padavisa miji dhili napada kaungindhi ma dure vikvalo nene jara Parantamodata tamodata tamodraya Paramparimadirang dimabhyakandhi orimadirata humabhyakam ma dure vinere Tamodata tamodraya orimadirang imabhyakam lebe parimadirata humabhyakam ma Parimadirang humabhyakam lebe orimadirata dimabhyakam ma dure vinere Maharaja Tamudina Ome Miyadara Thode Durak Darandamang Awezong Noteyangara Tadeng Sadhamo Atadeng Sadhamo Padama Atadama Sore Durakong Daya Tujung Mataya Dinapaka Durak Darandamang Dikavama Awezong Noteyangam Yoro Yero Tanto Durakong Dweka Bhavi Dayani Gongswamata Maisura Mujale Gongnati Hari, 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 Vajaya Eta Tathana Vilogama Bhaji Chizongle Soloshi Pritaji Phi Chachem Podwavi Sharaji Shantiti Laya Atwe Chong Aya ถ้าท่านพี่ลงมาอเยจี้ซုံးหาไตรตะจีขันติเตยะเว่บาเล่ขันติเตยะครับเป็นสมะเป็นกายนาโกมันเดลีชื่อญูรมาตินเนี่ยมินุเมยาจีก็ดายะกะเอริเป็นกายนาติ๋นป่วยจี้อจี้มุอู้ส่องญูรมูรากะมันเดลีเดกินารามะพยาจีเดกะเสียรอจี อัชญ์สาธาระเอริเสียรพญาจียีตาတော်มูเดอภิธรรมอภွင့်จั้นตะคู่มาจั้นนามะบุญญีတို့ยุติยะမပေါ်လာလို့ภิธรรมอภွင့်จั้นตะคู่ยีถา
Avede kudala dhamma khandaya yadhava vodade Piyayisiyaro yigera Khandi khandi dayadhi dhila dhamadhi binyana dhila dhamadhi binyana Doye badana karana badana chaumave Dilaye badana achigandhi Bale paridaye Tamadiye badana achigandhi Binyaye badana achigandha Dima khanaye paridaye kutana dila divu daumaloye Ero dadana dhapyure niyama durogo koga kutadana bimalo janiro Chuzaniro dima khanaye nane Kushire dadana li kumbama suare Pupiro shiyam yora Dikkhan jindhi Pridhaya Bale Dila tamari pinyaro ye Chikan cha cha Bhadhana chongye me Ilo shiyin le dikhan Pulo shiyin le dikhan Salamudilo shiyin le dikhan Erilu miya sarabhya ye Shindhita jondhuya Miya na miya dhruy ne Tuyum bai so yin le Dikhan Pridhaya Dikhan naima babyele Kuye dila tamari pinyale Khaimyele khaimyayomaka Tupuare durvaro gole koga Pshanchitain Bhavede kudala dhamma khandaya yadhava vodade Bhavya lozalonga kudala dhamma kudodaya reha Khandaya yadhava khandidaya nesasaya dhali vodade bhyakavi Kudore gonglong khandidaya ma diwe bhyade Ritaye kudore gonglong bhema didare Khandidaya ma diwe Kudodaya manamya khandima diwe miwe bhyade Dimaganaya dana dham Ritaye aumyinswa bhyubo kalima No? Khandidaya Pona mati Phayadhan kamathan dhamme Yashin Goromyaka Kamatam Pire Pyabire Kamatam Ado Bido Bognamati Yahanda Pito Mubare Yana Bibire Shibonamati Go Pyashin Goromyaka Chita Bona Then Adwe Kisaro Bibi Then Bema the Hindu Malay Mejiro Debido Duna Baranda Dango Dwani Me Pyare Itaji bedwa ni melola. Duna baranda dengo dwa biro ni melo. Erira bongcha badenge bayashin koromya gasanda ko bona duna baranda gamanuda. Haruda ko bona duna baranda gamanuda. Bona duna baranda denga durega de koyong noyo siyo jendane. Vedaya duna brandha denga lure bhavyele Kornose chandande Sandago bona duna brandha gamanoda Bhrudago bona duna brandha gamanoda Eriyaka lure te jane kwe Erilo chandande duna brandha denga Mendo abhiro nimelo soya Keve duna brandha denga lure ga dengo Gautong jayiru Nakhama jire Udu meji leka swaybi Choyo alam miyare Awashiji wilo Anabhaka luri miyandalo piyora No? Anabhaka luri alam miyane Kaungi piyongi awye biro Nakhama jire kwameji swaybi Choyo miyare awashiji webi Pelu luji le doa ya yaula raso bido Wain bido seye ye yo chaga soye Chita pao na men pelu dhapha tham le Pelu lom le piyam bilam la Shin pao na ga shao de piyam sa phaya de bido Erlo niya seye ye yo de lure ne dwe O duro bazane seyunga sera Kene ma mabir dibe be Diktore luri kene Dang mabir bu basane seyo seka Turo gong di bedo Sikhe ma pshir bido Edi ayyaku nipa me pya
ဟဲ့ချစ်တာဘုံနာဂျင်းနဲ့များကောက်ပြစ်တဲ့လူတွေ့ရင်နေမဲ့လို့သဘောထားမှာ อ๋อทุนะปรันดาเต็งดาริดอไลดาดอไลดางาก็ทุ่งแน่เว้ยย้ายเด้ดาเนี่ยมาไม่เข้าจักได้เว้ยดอติได้แห่ซอพี่ดอหนีไปเอาหนีมาอเกเรดาเนี่ยเข้าพี่ดอเตียงอุตัยเนี่ยแม้ลอเลิกมาแล้วเอริโลดาเนี่ยเข้าพี่ดอเตียงอุตัยจะเปลี่ยนแล้วเว้ยตะบี้ดอใส่แท้ดีรอทบอดทําเพียตะกะตะกะตานนารอมายะหันดอตะชู่ ตะโจบะเนเนปาบะบะเตียอัธุยินเนี่ยอหอดิขันธากูโกอลนเสร็จสุบพี่รอดาริบาริชาพี่รอกูโกโกตัตติเสตังฆาโรเมียชิบูเดกอดิกะทุฏฐัมมะเทชะเดเวกุมุฑาเมกังกะยะหังฆาโรเยทุปปัตติกะเทชะเดกูโกโกตัตจะ ခန္ဓာကိုယ်မယွန်းလုံးမုံလုံးလို့ဆိုပြီးတော့အဲ့ဒါတတ်ကြအဲ့တော့ဒုက္ခသောသောရှင်များဒီခန္ဓာကိုယ်ကြီးဆက်စုပ်ပဲခန္ဓာကိုယ်ကြီးကိုဓာရှာပြီးတော့တောင်မှကိုယ့်အကူတတ်ကြရသေးတာတပည့်တော်ဓာရှာစရာမလိုဘူးပေါ့တဲ့သူတို့ကလာခုတ်သွားရင်လည်းတပည့်တော်ကအဲ့ဒါလက်ခံပြီးသေလဲရုံပဲတဲ့အာချစ်သားပုံနာမင်းအဲ့လောက်သေးခံနိုင်ရင်ဒီအရက်နေလို့ဖြစ်ပြီတဲ့ ဒါလောက်ဒီခန္ဓာရင်ဘယ်အရနေလို့ဖြစ်ပြီလဲသုနာပရန္တတိုင်းမှာနေလို့ဖြစ်ပါဘူးဒါဖြင့်အဲ့ဒီသုနာပရန္တတိုင်းမှာခုပဲဟာလေဗုဒ္ဓသာသနိကပထဝီဝင်ကျမ်းကိုရေးသားတော်မူတဲ့မောလမြတ်မြို့ဝဇိရာရာမဆိုတော့ဘုရားကြီးက သုနာပရန္တတိုင်းဆိုတာဟာဘုံဘေရဲ့အရှိမြောင်းသားမှာတဲ့အိန္ဒိယနိုင်ငံဘုံဘေရဲ့အရှိမြောင်းသားကအရဒေသတခွင်လုံးဒီကနေ့ဆရာကြီးကိုအင်္ဂါရဲ့မက်ဒီတေးရှင်းစင်တာမက်ဒီတေးရှင်းအပြည့်ပြည့်ဆိုင်ရာဝိပဿနာဌာနတီထောင်ထားတဲ့ဒေသရဲ့အနောက်ဘက်နာသိမ့်မွေးဘူးအဲ့ဒါသုနာပရန္တတိုင်းပဲလို့ဆိုပြီးတော့တောင်ပေါ့ဆိုတော့ဘုရားကြီးရဲ့ โซมาปริตัยเอริไดป่ะดิกะนี้ศาสดาจีโกยงาเยอินเตอร์เนชั่นแนลวิปัสสนาอะคาเดมีดิปริตัยตุนะปรันดะไดเนี่ยย้อมนี่ดล่ะโดมองเห็นเนาะตุนะปรันดะไดเนี่ยอดีนั้นมาเป็นชื่อนี่เลยสู่ราโดติจาเลยเอกงา 150 ชื่อ ကမ္မတရေးတာကြီးပွင့်ပြီးတော့တကဘာလုံးကလူတွေကိုလာလာမများလူမျိုးမျိုးပါတာမရွေးအကုန်လုံးလက်ခံပြီးတော့တရားပြဆယ်စကန်းဆိုတာနှစ်ပေါက်ပဲဆယ်စကန်းတစ်ခုသိပြီးရင်ဂျားထဲမှာရေးတာကိုရှင်းလင်းပန်းရှင်းဖို့နဲ့နောက်စကန်းတစ်ခုအတွက်ပြင်ဆင်ဖို့ဂျားထဲမှာသုံးရက်အများဆုံးချပြီးတော့နှစ်ပေါက်ဆယ်စကန်းပွင့် ဆယ်စကန်တစ်ခုတစ်ခုမှာလူနေရ90-300ရာတခါတည်းရန်ရန်သူဥလူကောင်းရင်၄ရာတိလာကြအဲ့ဒါတစ်နှစ်လုံးဆယ်ရာစကန်ဆိုလို့ရှိရင်လူတွေဘယ်1000လောက်အထုတ်သွားမလဲမှတ်ကြည့်ပါအရဒေသပေါင်းမြောင်များစွာကကိုယ်ွယ်မှုပေါင်းမြောင်များစွာကလူမျိုးဇက်ပေါင်းမြောင်များစွာကအယူအဆပေါင်းမြောင်များစွာတို့က လူမျိုးစုံလာပြီးတော့အထုတ်တဲ့နေရာမှာဘလောက်များဘယ်လိုသီးခံပြီးတော့လှုပ်လို့ရမယ်ဆိုတာမှန်ကြည့်ရင်ပြိဿရေဘောပေါက်နိုင်လောက်ပါတယ်เนาะမှန်ပါဗျာသီလသမာဓိပညာနံခန္တီပဒါနကာရဏံသာဝေတေကုသလဓမ္မခန္တယယတဝဝတ္တတေ ခန္ဓာခန္ဓာတရားဆိုတာငါသီလသမာဓိပညာနံသီလသမာဓိပညာတို့ရဲ့ပဒါနကာရဏံပရာဏအကြောင်းပဲသီလသမာဓိရဲ့ပညာရဲ့အခြေခံသီလသမာဓိပညာရဲ့အခြေခံသီးပရိသတ်ရဲ့ခန္ဓာတရားပဲဒါပဲလေကုသလဓမ္မလုံးစုံသောကုသိုလ်တွေဟာ
Kandaya yadawa kandi ne sasa yudale wadade wadandi Phipayu lajale kawin Kuduri kaulam brindaya dana yodila yodamataya vipatanaya kudu manamya Bhashima pshimale Kandi shima pshime Pauno wada tauta Pauna mati apayashin kuromya kale Men dalok dikha nai diya ตุนาปรันดาไดโกจวาบาเรอินเดียနိုင်ငံရဲ့အနောက်တောင်ဘက်ဆွဲဘုံမြူရဲ့မြောက်ဘက်ရွံ့ရွံ့မှာရှိတဲ့ဒေသဟာရှေးတုန်းကตุนาปรันดาไดမဲတဲ့အဲ့ဒီตุนาปรันดาไดဆိုတဲ့ဒေသကိုဘုန်းကြီးတို့အခေါက်အခါကဖြတ်သန်းပြီးတော့ခရီးသွားဘူးတဲ့အိန္ဒိယကိုဘုန်းကြီးတို့ကကိုးကောက်ရောက်ဘူးတဲ့ဘုရားကာယကိုရှေ့ခေါက်ပေါ်နယူးဒေလီတဲ့တခုတဲ့တဲ့တစ်ခေါက်ရောက်ဘူးတာနဲ့ပေါင်းရင်အလုံးက
biro yahana adu ji lo ni de niya ha be na le so da twa sha da sparga so de myo le ha ku shi de a ni naw na gru ga namada mit so da go bong yi lo sha ji de twe de a ni na Tissa Banda Dong Surago Shaji, Wainsia Dui Dong Nanji, Matissa Banda Dong, Shire Bona Matti, the Rindong, no, Yasavia, Jua Rabula, Namada Nedega, Naga Dong Manglo, Nabido, Tissa Banda, Yedigi Dong Manglo, Yashin Goro Miaga, Chiro Yanya, Chimoto, Bure Sure Osaha, Oido Pomaning and Aleve, the Mine Kaima. Idiana Luriga Leve, Rosima, Dabia, Dinia, Jobido, Dinia, Gia, Chara, Sobido, Kaima, the Mansura, you know, Mira Nienida. Edo Homia Hogla, Boli, Boido, Shajido, Dubare, Namada, me, bigger than Nidega, the Cop Morgana, Piazora, the Dinali, the Jacket, Namada, me, the Kang Yajago, Sobido, Dapomi, Jacket. Edo Solo, Ribega. Luna Branda, Dain Sura, Predari, Eria Bia, and not Tombe Nama, Beshibar. Luna Sure Saloma Babene, a Branda, Dain Subiro Leve Wahara, the new Shivire. Era Mora Bina Shimiaga, Huna Dina Subiro, Sunu Zebe Shibar, Dinachi Amyasu, the Boja Lagado, a Branda, Dain Suraha. Pakistan ye ho anau myaw bae ka Afghanistan do Turkey do Russia bi ye taw mae chan Uzbekistan do Tajikistan do ehri nay ta khwin go apranta dai so pi do ko dai ko thana tadana pyu ga ma apranta so yin ehri na wo pyo kai chi si era ri ga do patawi twan chin le pogo sa bi myo song twan chin le pogo le ye a song pyat ba bae So, Pinya Jimmy, Jita Rali, Ponido, Mapido, Digani, Pianjora. The Bona Matego, Payam, Mele Tagada, though done a sheep hit a dredge of Ponido, Bamanyanza, Maluro, Pono Wada, but Adanavi Lungama, Badi Badana, eh? Badi Badana, eh? And I got Badanavi, then Damia Masuloshi, Kanti Diado, Dika Tapido. But I'm not happy to think Jan Pushabu, subject to cook. Missionary Hala Posti, my era, the Tepe will come and the Ponido Segura Mashita Bale. And I will dig in it, Rayu Jinya, Ponido Chanchi Bale, Kandi Deyaha, Londaya, Yiji, the Chepe. You know, along we go Yawutu Niago, Kangan and Yiji, we be met Sessa Nango Luzana. Pele ye gane be wili bi me le be sessa nain do luzwan gao? Mashi gao. Mashi gao. Era de bo bi do wira ga ba le so yin. Dhamma ne adama. Gomao yin. Tad dhamma ne atad dhamma. Hola. Amma. Era a wizo me. Togedo a wizo no ya wutu miyago.
ဆက်ဆက်နိုင်တဲ့ပုဂ္ဂိုလ်တွေကကဘာမှာပါတယ်လေလူစွမ်းကောင်းပါပဲတဲ့ဝေဇုံတော်အဝေဇုံတော်တဒ္ဓမအတ္တဓမ္မနှမျိုးတွေကိုဝေကွာနေတဲ့ကဘာနှစ်ခုကိုကြိုးစားပြီးတော့ဆက်ဆက်တော်မူတဲ့အထဲမှာပမာဏေငါငါဆိုရင်ဘုန်းကြီးတို့ဆရာတော်ကြီးအရှင်သတိလာဟာရှေ့ဆုံးကပါပဲရှေ့ဆုံးကပါဘုရဘာကိုပထမဆုံးသာသနာပြုကြွဟောကြီးတို့ပမာဏေငါငါဆရာတော်ရှင်သတိလာ ເຈລາຍີ້ເບາະອ້ວຍຈົ່ງເລີຍກໍສາລໍຊິນທິລາທົ່ວປະຕິສໍລາກໍຍ້ອມຍາສໍປຽຍີ້ກະປິປິສົງສົງລົງລົງລ້າລໍອັນໃດຍີ້ຖ້າອັນນີ້ເດບະປະໄຕຈີຊາປີ້ດໍພັດຈີມິຊິນນາຣີບະວະທີ່ຂັນຍາແດ່ຈ້ອງຫາດການແດ່ອຸທິດເຈສິນຍີ້ຕະຄູເບສໍລາກໍໂຕຈ້າອຸມາແລ້ວພໍປຽຖ້າມາແລ້ວກູອີຈີສາລໍຍີ້ແດ່ອ້ວຍຈົ່ງເລີຍກູກະປະໄຕອັນອໍສຍາກ້ອງແດ່ພິດຍາບົງຍີ້ດູ
ပြောပြောပြတယ်ငါကွာတဲ့မျက်နှာတွင်းနဲ့ဒုက္ခတွေခွာတယ်နောက်လဲငါမကွာပြတော့ဘူးတဲ့အဲ့လိုပြောတယ်ဒါကြောင့်မစ္စတာဒီလုံငါသာသနာ့ဘီလုံငါရဲ့အခြေခံခြင်းစဉ်ကပြိဿရေခန္တီပဲခန္တီပြည့်စုံရင်အားလုံးပြည့်စုံတယ်လို့ဒီလိုပဲပြောပြစီတော့နော်မှန်ပါဗျာစံကျေသောစကားတွေ ပြောဆိုတဲ့နေရာမှာလောကတခွင်လုံးဖျားရှင်ဟာပြိတ္တာကြီးထိတ်ဆုံးမယ်စံစံကြေကြေပြောတာနော်မှန်ပါဗျာဓမ္မသည်တဲ့ငါဘုရားမပွင့်လဲရှင်းနေတာပါပဲတော့လူတွေမှာအဝိဇ္ဇာဖုံးလုံးတဲ့အတွေ့အကြောင်း အဝိဇ္ဇာကဓမ္မကိုဖုံးထားတဲ့အတွက်ကြောင့်ဒီလူသားတွေမမြင်နိုင်ကြဘူးဟုတ်လားမှန်ပါဗျာဥပမာပရိသတ်ကြီးဒုက္ခသစ္စာဆိုရင်ခန္ဓာပဲမဟုတ်ဘူးလားမှန်ပါခန္ဓာပါဗျာအဲခန္ဓာဆိုတာဘုရားပွင့်ပွင့်မပွင့်ပွင့်ရှိနေတဲ့ကိစ္စဒါရှင်းတယ်ရှိပါမှန်ပါသမုဒိယသစ္စာဆိုရင်တူအောင်ချုံပြောဂိလေသာပဲမဟုတ်လားမှန်ပါဗျာဘုရားပွင့်ပွင့်မပွင့်ပွင့်ဒါလည်းရှိတာ အဲ့ဒီကိလေသာချုပ်ငြိမ်းတဲ့အကျင့်လီလသမာဓိပညာဆိုတဲ့ကျင့်စဉ်တွေလည်းပရိသတ်ကြီးဘုရားပွင့်ပွင့်မပွင့်ပွင့်ရှင်းနေတာပဲလူတွေမကျင့်တတ်တာသို့မဟုတ်မလိုင်းတာကြတာဒါပဲရှိတယ်ဒီဓမ္မကတော့ရှိမှာနိရောဓသစ္စာ၄ပါးဆိုတာဘုရားပမတ်ပေါ်လာသလားဘုရားပရိနိဗ္ဗာန်စံတော့ကွယ်သွားသလားမဟုတ်ပါဘူးဘုရားပွင့်ပွင့်မပွင့်မဲ၄ပါးလည်းပဲအမြဲတမ်းကြီးပဲရှိနေတာ ဒါကြောင့်သစ္စာ၄ပါးဆိုတာအများကြီးရှိတယ်။ဘာကြောင့်ဘုရားမပွင့်တဲ့အခေတ်ငုံရကလေးဆိုလို့ရှိရင်အဝိဇ္ဇာဆိုတဲ့အဖုံးကိုခွာပေးမဲ့လူမရှိဘူး။ဟုတ်လား?မှန်ပါဗျာ။အဝိဇ္ဇာဆိုတဲ့ဒီကာဘာကြီးကိုဖွင့်ပေးမဲ့လူမရှိတဲ့အတွဲကြောင့်ဒီသစ္စာတွေကဘာဖြစ်လဲ?အန္တကာဘာဖြစ်နေကြတာ။အဲ့ဒါကြောင့်ဓမ္မသည်အများအားဖြင့်လည်းရှိနေတယ်။အများတန်းလည်းရှိတယ်ပြီးတော့ နေရာတိုင်းမှာလည်းရှိတယ်ဒီလိုမဟုတ်လားမှန်ပါဗျာဓမ္မ always exists in everywhere အများအားနေရာတိုင်းမှာတည်ရှိတယ်ညဆောင်ပြကိုရောင်မြဟောရုံမှုတဲ့သုတ်တန်တွေထဲမှာဒါအများကြီးမပါဘူးနည်းနည်းပဲပါတချို့တနေရာမှာပဲပါတယ်အလုံးငုတ်တယ်ဘုန်းကြီးကြောင်းလည်းပြောရင်ကြမ်းအိတ်ပေါ်ဗျာသာသင်သားတွေအလေးအလာနေတွေကြမ်းနေတယ်မဲ့အဲ့ဒါဘွားပါဘုန်းကြီး ဒီကဘူရီဓမ္မအကြီးသားမှာသုံးလသွားပြီးတော့နေနေတော့ကဆရာကြီးကိုင်ငါရဲ့ရက်ရှိသင်္นานတစ်ခုမှာဒီပေါင်း 40 လောက်တက်နေတဲ့ရက်ရှိသင်္นานတစ်ခုမှာသတိပဋ္ဌာနကိုစပေါ့ဆရာကြီးကိုင်ငါကသတိပဋ္ဌာန်သင်္นานနေပေးနေတာခွန်ကြီးကတော့အဲ့ဒီသင်္นานတော့တက်တဲ့ အဲ့လာယောဂီတော့မဟုတ်ဘူးဒါပေမဲ့ဘာလေးပြောသလဲဆိုတော့ဆရာကြီးလာနာထောင်ဦးမယ်ဆိုမိုင်းလေးဆရာတို့လာနာထောင်မှာတပည့်တော်ပို့ကောင်းတာဘာပို့ကောင်းတယ်တပည့်တော်များမှန်းသွားရင်ပြောပေးမဲ့ပုဂ္ဂိုလ်ကဆရာတော်တို့ပဲရှိတယ်နာထောင်ခြင်းအောင်နာထောင်သားမှာဗျာမာရာလေးတွေ့ရင်လည်းပြောပြအောင်ပြောစမ်းပါအဲ့ဒါလေးကလည်းချစ်စရာကောင်းတာကမနာစရာခံမများအပြောမခံဘူးပြိတ္တာကြီးမှန်ပါပါဗျာအဲ့ဒါလေးကလ
်
วิโรธมันยังนาตองดีอองทองดีတော့มาราတွေ့อามนารันပြောဖျားဆိုတော့ตัวนาတော့တော့ตริปดานเตยาကိုตริปดานาตุฎโฑจีတိုင်းသူဟောပြောပို့ချတယ်အဲ့ဒီထဲမှာတက်ပြောသွားတာအဲ့ဒီ class မှာတက်ပြောသွားတာဓမ္မစ်အော်လွေးစ်အက်ဇစ်အင်အဗရီဝဲယာစံကျေသောစကားအဲ့တော့မှာဟာတိတ်ကောင်းတဲ့စကားတွေဆရာကြီးကမမေးသေးဘူးငါရှာအောင်မယ်ဆိုပြီးတော့မှာ ဒေါက်တာဖန်တဲ့ယုံနာမှာပိရကသုံးဘုံကပြည့်စုံရှိတယ်။သူကရီဆာ့ချ်မှာဒါရိုက်တာလုပ်နေတဲ့ဒေါက်တာအာရ်ဖန်ဆိုတဲ့လူက။ဘရာမင်လူမျိုးအဲ့ဒီလူမျိုးကလည်းအန်အောစရာ။ဒေါက်တာအာရ်ဖန်ဆိုတာသူ့ဒေသနာဌာနမှာသူကဒါရိုက်တာ။အဲ့ဒီဒေါက်တာအာရ်ဖန်ဆိုတဲ့ဒါရိုက်တာကဒီဆရာကြီးကိုယ်ငါရဲ့ဌာနမှာဒါရိုက်တာမဖြစ်ခင်ကတည်းကဘုန်းကြီးနဲ့သူနဲ့ကယဉ်နေတယ်။ယူတီ
ဘုန်းကြီးတို့အဲ့ဒီဒေါက်တာပန်းနဲ့ဘုန်းကြီးတို့ဆုံမိကြအဲ့ဒီတုန်းကသူကဒေါက်တာမဖြစ်သေးဘူးသူဒေါက်တာဘောအတဲစာရင်းနေဥမာဥက္ကမောင်ကြီးကလည်းကျန်ရင်းနေဘုန်းကြီးကရောက်သွားတော့ဆုံးပင်တက်ပြီးတော့စာဥတီတဘုံကြီးထဲမှာတခါလေစာဥတီကိုဖြဲပြီးတော့ထိုင်မှုတနေရာလေးကိုမနေလောက်ယူလာအဲ့ဒီစာဥတီလည်းဖြဲပြီးတော့သူတို့နှစ်ယောက်နဲ့ဒေါက်တာလောင်းနှစ်ယောက်နဲ့ဟာဒေါက်တာမှမ
ဒီမနေ့ပါဘုသူသဖြင့်ဟရိယဝတ္ထုအကြောင်းလေးကိုအကြည့်ချက်မေးကြပြောရတဲ့အပြီးဓမ္မထဲမှာဟရိယဝတ္ထုဆိုတဲ့ဟတ်ဆိုတဲ့ဥစ္စာဘယ်လိုသဘောမျိုးလဲဆိုတာဒီကိုကျယ်တော်ဝင်မေးကြတော့အဲ့ဒါဒီကိုဘုန်းကြီးတို့ကဖြေးပေးရင်တောက်တာအာပနာအဲ့ဒီတွေကဘုန်းကြီးကရင်းနှီးသွားတယ်သူကလည်းဘုန်းကြီးတွေ့ရင်တခါတဲ့လက်အုပ်မြောက်ကြည့်ပြီးတော့လေးစားတယ်ဘရာမင်း ဘာကြောင့်လေးစားတယ်လဲဆိုတော့ပရိသတ်ကြီးပြီးလောက်တယ်เนาะမှန်ပါဘုရားမိကောင်ဘယ်နှခေါင်းမင်းမီးနေဘုန်းကြီးအကုန်ပြေတာစိတ်မပြတ်ဘဲနဲ့ပြေတာတချို့ကိစ္စတွေကြတော့မှားသွားမှာဆိုလို့ဘုန်းကြီးကရုတ်တရက်မပြေသေးဘဲနဲ့ဟိဘယ်စာအုပ်ချဘယ်နေရာလောက်မှာရှိလိမ့်မယ်တင်တယ်မဲဖွင့်အောင်ဆိုဖွင့်လိုက်အဲ့ဒါတန်းတွေးအဲ့ဒါကိုသူကကြည့်ပြီးတော့ရှင်ဘုရားခေါင်းကဘယ်လိုခေါင်းလဲလက
ကွန်ပျူတာတွေထည့်ထားရဲရှင်ပြတော့ကွန်ပျူတာလည်းမပါဘူးဖိုင်တော့လည်းမပါဘူးမေးလိုက်ရင်ထွက်ထွက်လာဘယ်လိုကောင်းလဲကြီးစရာပြောပြခဲ့တယ်ငါကောင်းတယ်ငါကွန်ပျူတာခွဲပြီးတော့ထည့်ထားတယ်အဲ့ဒါနဲ့သူနဲ့ဘုန်းကြီးနဲ့ကြည့်ကြခင်ကြရင်းနှီးကြတယ်ပေါ့လေနောက်ကြတော့မှရှားကြီးကိုရင်ကရေးတာလဲသွားရောအာပန်ကဒါရိုက်တာကြီးဖြစ်နေတာသူကသွားတွေးလိုက်တယ်ပြီးပြီးဖွဲ့ရပြီးသွားပြီ เอ่อตุยงงานก็บุญญาก็ตั้วพี่แล้วสาอุฏิตั้วชาพี่แล้วผัดแต่คาจังก็มากูเนี่ยก็ธรรมะอเมรันเนี่ยไร้มาရှိတယ်ဆိုတော့ဘုရားစကားကိုဘုန်းကြီးတို့ဖတ်တွေ့တာအဲ့ဒါကိုရှားကိုအင်္ဂါကရှားရှားဖူးဖူးသူတွေ့တာတွေ့တာပြီးတော့လူတွေကိုပြောပြနေတာအဲ့ဒါကြောင့်ဆန်းဆန်းကြေကြေပြောတဲ့အဲမှာဘုရားရှင်ကိုရောင်မြတ်သည် ရှိဆုံးကဘုရားပြောတဲ့စကားတွေကိုရှာဖွေနိုင်ချိုးပြီးတော့ဘုရားစကားနဲ့တဉ္ကြီးနဲ့လက်ပြီးတော့ဒီကနေ့ယဟန်လည်းမဟုတ်ပိတကသုံးပုံဆောင်ပုဂ္ဂိုလ်လည်းမဟုတ်ဘဲလူသားတယောက်တည်းကပြောနေတာကတော့ပရိသတ်ကြီးတိရှာကိုရင်ပါပဲလို့ဘုန်းကြီးတို့ကဒီလိုရှင်းတတ်ပြီပါဧတရေခံဘိခဝေမမသာဝကနံဓမ္မကတိကနံ ဥပါဒကနံယရိတံစိတ်တော်ကဟပတိဘေကဝေယသောများဥစ္စေသာသောမမသာသနိငါဘုရားရှင်သာသနာတော်မှာဓမ္မပတိကနံဓမ္မကိုဟောပြောတော်မူကြကုန်သောဥပါဒကနံတကအပေါင်းတို့တွင်ယရိတံရောယစိတ်တော်ကပတိခြင်းစိတ်တတ်ကိုရတဲ့ကြွယ်တယောက်တရားတိရှိပါပေ เอตัยโตสิโตกัปปฏิโตสิทธาก็ได้ตะโจยตะหยอดทีมัมมะตาตะเนงาพะยาศิษย์ตาธนาโรมาธรรมกติกานังธรรมสกังโกหอบโยโรหอบโยอยู่นี่จะเบกงอุปาทกานังตะกายอกจาบ้องโลတွင်เอกะเอโกอเมสงวะตอสงวะตาสงทีหอติဖြစ်ไปอีโลตัฏฐานัตตุโลเสียพะยาศิษย์นี้
Siddhan nama upadakan siddha kore tajwete yauko Dhamma katika irade gata ne deyam hore niyama dazong dozong sore irade yarunai Tapedi kaunzwa madwe thayita muge bhave dati Hayashi tadana rama parita leva Yaham parita ye yahama parita ye Daga parita ye dagama parita ye lo parita ji Parita benaba Leva Yaham yahama daga dagama No? Mama Any parita leva rega Tadana tuchone pukuriko miyaswa piyaha Itade so biro Yuche biro, bhoeduri biro mukebari. Yahan viregale iradeya, yahama viregale iradeya, dagar viregale iradeya. Dagamari le iradeya, so biro bhyabhanama outstanding. Tuchone poguri ha miyaswa, shibure. Any day ma bongiro bhu pyo ma gado, pyo jena gado, seita dajwe de, dagate yao be, dudate yao be. No? Mama, yeah. Badure le? Siddha, Siddha, Siddha. Name Guga Siddha. Siddha Sura Sanche Dolu Dibiyari. Sanche. Ovo Sanche Jiri Duma Pshilu Dugu Bakole Siddha. Siddha Sikh Mahubu no? Mama, yeah. Sile Sanche Rababe, hola. Sikh Sura Levi Along Sanche Rababe. Sikh Sanche Ramyu Mahubabu Gupyo Rababe. Tuye Bawa Pshit Sini ha? Sanche longo dirgaji gu, kholai? Sikta vijjuwe ma. Ta jwe re, ta te re, malipama zaka ga le, no? Mam. Sere wa jau le ka anarvin jaro, anarvin ta te ko biro ma, sikta jaro, ta jwe ko. Ta jwe ne ta te ne ba tu. Yoda. Ah, ma tu. Kame oha na ka, du duen ne ne ya ma, du ha du duen ne ta, di deng ta ko, ayra dua ma piang ne. Dari itu aku pa kalau sida tadi, narbin tadi, tuh mau inlevel sida tadi, narbin tadi sobiro, itu tuh dua dah macam ni. Tuan jemput dah, daily di daya itu, ah di daya macam kau ni, no? Mama. Dewi ro dulu bawa. Narbin jaro, narbin tadi lu bala jana mujar, bala jana di papa, cida lida serobia jiro, bala jana membu seroji. Lah, uo bahdaru, bahdarjana muzak, ludaari ni nisa de jani. Tangaromya ni nisa de jani, so ini daya miosong bobya. Ini daya miosong, falai. Anada bendi kau kabadi, anada bendi teri. Kiloji bela, ini daya. Dah tangaromya ini jang. Luri bahde jang jar, mana zatoji sebuero, no? Zina dah bagadaniro, tada kada udana dibaniro. Jadi kisah ini mengon serobiaji jiro mule bodoh wenjang jiro, apa lagi? Nada ini boleh dong, the tea, seida jaro, the tea mukobiam, the joy, debegaro, dulu bawa, tuan itu tuanya lady, siapa? Eh seida the joy sore pogo dejau. Hayashin tadana doma pridayi bale dhamma katika ididibwe yasya Yahana mahobu no Anagantire Pidaka dhombo saunayde Deyaho alonkaune Nau lai upadaka achanyan tu nao ma Amiran tu deyaho tweyyan tu nao ka Ngaya luri papa kwa Chaya le sikhara. Diya ole longkong pirika letta. Ena yodugo bhyaga bhabile. Dhamma gathika idade siddha di joji jale. Idade gambika vima madhava ghanan. Dhamma gathika na ubhada ghanan yaridhan siddha ghabadi. Bhikkhaveya nomya ucheta dhamma matatane ngabhaya shentatanama Yeridhan yoya siddhoka padi jen siddha tajwadi adhi shivari Yeridhan yito siddhoka padi jen siddha tajwadi
Mama dadaning abiyasin dadana roma dhamma gadhika nam dhamma go hobyo lo muja gongdo hobyo vi nija gongdo Upadaka nam denga yaucha bongdo dwen Ega ego amyasom adosom adasom velo Agava abiyasin la seitan upadaka seita dajweko dhamma gadhika idadeka thani Deya ho gongde niyama I don't know the Yadu night, the Betty comes on the Chimia Gomu gave away the tea. Say that the joy Maganda time, Messica, Vanda, Muda Magadha Dain Mishika Vanda Myoza Magadha Dain Ha Diganiro Biha Pinelu Pyong Dwarhe Shirunga Magadha Dain Eri Magadha Dain Ye Mishika Vanda Myozi Paridai Kodala Dain Tawuthi Ne Soloshi Yuzana Dongze Kwa Vipare Yuzana Senamay Ne Tweji May Bambalao Le My mom, don't I shall say, qua we report. Any Missica than that, new that. Do ကာရကဒုဒုဆန်းဆန်းဖြစ်နေတဲ့ဥစ္စာကိုဒီလူနဲ့ဒီပုဂ္ဂိုလ်နဲ့ဒီဖြစ်ရတဲ့ပတ်သက်တဲ့ဆိုတာကိုလူတွေကမသိလိုက်ကြဘူး။အားကြောင့်များလေဟိုကြောင့်နဲ့ဆိုင်သလားဒီကြောင့်နဲ့ဆိုင်သလားဒီလူတွေထင်သွားတယ်။သူဖြစ်ရတဲ့သူလား။ဘာနေမိုးလို့ရွာချ။ကာသမဘုရားသာသနာနှောင်းခေတုန်းကဒီစိတ်ဓာတ်တွေဖြစ်လာမဲ့တခါတယောက်ကတော်ထဲမှာတရားနှလုံးကျင့်သုံးနေတိုးကြောင့်ဆောက်တည်တဲ့
ဆွမ်းလူပြီးတဲ့ကအရှင်များတို့တရားဟောပါဆိုတော့ကိုရော်တွေကတရားဟောအာတရားနိုင်ရတာကောင်းလုံးလို့တဲ့ဓမ္မပူဇာပြုခြင်းတယ်တရားတော်ကိုပူဇော်ခြင်းနဲ့ပူဇော်ကြဗာမမရှိတာနဲ့တိုးတွေကမှန်လေးတွေကိုရှားသလောက်ခုပြီးတော့ဝဏ္ဏပုပ္ဖတောမှန်လေးတွေနော်မှန်ပါတောမှန်လေးတွေရသမျှခုပြီးတော့တရားဟောဘုန်းကြီးနှစ်ပါးကို ကောင်းမွန်ကနေအဲ့ဒီပန်းနေမြောက်ကျေးပြီးတော့ဓမ္မပူဇာလုပ်ခဲ့ဘူးလေတဲ့အဲ့ဒါပဲကောင်းမှုကတော့ပြိတ္တာကြီးရလာတဲ့ကြွကျေးစုကြတော့မကြည်ကျေဘူးလားကြည်ကျေပါဗျာအဲ့ဒါကြောင့်ကြည်ကျေတဲ့ကောင်းကျိုးကိုမြင်သောပုဂ္ဂိုလ်ထိုကြည်ကျေတဲ့ကောင်းကျိုးကိုလိုလားလို့ရှိအနှဲငယ်ကလေးမြှဆွတ်လို့ရမယ်နားလဲတယ်နော်မှန်ပါဗျာ မတ္တံဒုက္ခပရိစ္ဆာကပတ္တိစေဝိပုလံဒုက္ခံစေမတ္တံဒုက္ခံဒီရောတံပတံဝိပုလံဒုက္ခံအဲ့ဒီပါဠိမယုတ်ရင်ဒီကိုယ်တော်စကလုံးတွေကောင်းလာကြည်လားလို့အောင်းမေးနေဦးမယ်မဟုတ်ဘူးဒါဘုရားစကားကြည်ကျေသောကောင်းကျိုးကိုမြင်တဲ့ပုဂ္ဂိုလ်သည်ထိုကြည်ကျေတဲ့ကောင်းကျိုးကိုလိုလားလို့ရှိရင်အနှဲငယ်ကလေးမြှဆွလွန်နိုင်ရမယ်မြန်းမြန်းကြီးဆွလွန်နိုင်ရင်တော့ပိုကောင်းတာ ဘာကြောင့်ဒီစကားပြောကြလဲဘုရားဟောတယ်ပါဠိတော်ရှိတယ်မတ္တသုခပရိစ္ဆာကပတ္တိစေဝိပုလံဒုက္ခံသဇိမတ္တသုခံဒီရောသံပါတံဝိပုလံဒုက္ခံအဲ့ဒီပါဠိတော်ကြောင့်ဒီစကားကိုပြောနေတာနော်မှန်ပါဗျာအဲ့တော့တောမန်လေးတွေနဲ့ဟိုတရားဟောဆိုတော်ကြီးနှစ်ပါးကိုကောင်းငင်ကမြောက်ကျေးပြီးတော့သူဘာလုပ်ခဲ့တာလဲဓမ္မပူဇာ ဒီကနေ့လဲဘုန်းကြီးတို့အမျိုးကောင်းသားတွေအထူးသဖြင့်တော့အမျိုးကောင်းသားတွေဆိုတော့ပြောတာပြောရတာမျိုးကောင်းသမီးတွေကြီးပဲထင်ပါတယ်ပူဇော်လိုက်ကြတာမနေခင်းလို့ပလင်ကိုပန်းနေဆင်လို့နော်မှန်ပါမှန်ဆန်းကျဲတဲ့အကျိုးတွေတို့လည်းလိုလားပုံရတယ်ပန်းဖို့ရမယ်တို့တွေနောက်တစ်ချိန်ပြန်ပြီးတော့မွေးလို့ရှိရတယ်စိတ်ဓာတ်တွေကြွဲတဲ့မွေးတွေကအဲ့လိုဆန်းကျဲတာကောင်းငင်ကပန်းမိုးတွေရွာချတယ်မေစီကာသန္
ตัวนี้เนี่ยမျိုးကဘယ်ဘက်ပိုးနီးတယ်လို့ဆိုလို့ရှိရမကဒတိုင်းနေကမျိုးပင်ဖြစ်နေကစားမကဒရဲ့မျိုးတော်ရသဂျုံနဲ့မနီးဘူးကောသလတိုင်းရဲ့မျိုးတော်တာဝတိဘက်ကိုသူ့မျိုးကပိုးနီးနေတယ်ဝါတာကြီးလေးကဟိုထိုင်းနေပိုးနီးပြီးတော့ရန်ကုန်နဲ့ဝင်းနေတယ်လို့ပြောပြအဲ့ဒီလိုလေးသွားဖြစ်နေတာတို့မှာအဲ့တော့မကဒတိုင်းနေမှာမွေးတဲ့အဲ เมสิกาตันนะမျိုးမှာမွေးတဲ့ဒီစိတ်ဓာတ်ကြွယ်ဟာဣဇိယောစာလဲကြွယ်ဝချမ်းသာတယ်အလူဒါနနဲ့အလွန်ရည်ရွယ်အဘိရဒ္ဒနှစ်မျိုးတဲ့သူ့မှာဒါနာ